သမဂ္ဂနှင့်ဝိဝါဒအကြောင်းသမဂ္ဂနှင့်ဝိဝါဒဒီစကားလုံးနှလုံးဟာကြီးပွားတိုးတက်မှုနဲ့ဆုပ်ယုပ်ပြန့်ပြားမှုတွေအရေးပါတဲ့အရာဖြစ်နေခွဲခြားမှတ်သားပြီးသမဂ္ဂဖြစ်အောင်ကြိုးစားကြဖို့ဝိဝါဒကိုရှောင်ရှားပြီးသမဲကဖြစ်အောင်ကြိုးစားအထုတ်ကြ။တိုင်းပြည်နဲ့လူမျိုးအမျိုးဘာသာသာသနာကြီးပွားတိုးတက်မှုကိုဆိုတဲ့နေရာမှာသမဲကဖြစ်ဖို့အရေးကြီးတယ်။သမဲကဆိုတာစီလုံးချင်းညီညွတ်ချင်းစီလုံးချင်းညီညွတ်ချင်းကိုအင်အားအဖြစ်သတ်မှတ်ထားတာကိုလူတိုင်းသိကြတော့လေ။တကယ်လက်တွေ့ကြတော့ညီညွတ်မှုအာနေကြသမန်အဇတိတိသမဂောလို့ဆိုတဲ့အတိုင်းဘယ်ကိစ္စပဲဖြစ်ဖြစ်စုစုစည်းစည်းဆောင်ရွက်နိုင်လို့ရှိရင်သမကမြန်မာနိုင်ငံလွတ်လပ်ရေးရာစမြန်မာနိုင်ငံရဲ့နိုင်ငံတော်တစ်စိတ်မှာဘုရားမြတ်စွာရဲ့အဆုံးအမဖြစ်တဲ့စကားတခွန်းကိုပါဠိဘာသာနဲ့ရေးထားတာငယ်စဉ်ကတွေ့ရှိရသမက္ခာဏံတပောတုခောသမက္ခာဏံစီလုံးညီညာတဲ့ပုဂ္ဂိုလ်တို့ရဲ့တပောလောကံဆောင်ရွက်မှုဆိုတဲ့အကျင့်ဟာသူခောချမ်းသာဒုက္ခရာခြင်းရဲ့အကြောင်းဖြစ်တယ်လို့မြတ်စွာဘုရားဟာသမက္ခာဖြစ်ဖို့စီလုံးညီညွတ်ဖြစ်ဖို့မြဲတမ်းဟောကြားလေးရှိတယ်ဒုက္ခတန်ဃတတာမဲခင်တန်ဃတအဖွဲအစည်းတရားရဲ့တာမဲခင်ညီညွတ်မှုဆိုတာဟာလေဒုက္ခချမ်းသာဖို့ပဲလို့ဒီစကားလုံးလေးတွေဟာအရေးကြီးပြီးတော့နှလုံးထဲရင်ထဲနှလုံးထဲမှာမှတ်သားထားဖို့လိုအပ်တာပေါ့အချင်းချင်းမိသားစုဆိုတာလဲဖွဲ့စည်းတစ်ခုပဲပေါ့မိမိတို့မိသားစုအတွင်းမှာလည်းပဲတမက်ကဖြစ်နေကိုလိုအပ်တယ်ညီညွတ်ဖို့စီလုံးဖို့လိုအပ်တယ်မိသားစုအတွင်းမှာညီညွတ်ဖို့စီလုံးဖို့လိုအပ်တယ်လို့ပဲလမ်းအတွင်းမှာလည်းပဲညီညွတ်ဖို့စီလုံးဖို့ရက်ွက်အတွင်းမှာလည်းပဲညီညွတ်ဖို့စီလုံးဖို့ကြေးရွာမှာလည်းညီညွတ်ဖို့စီလုံးဖို့မြို့နယ်မှာလည်းညီညွတ်ဖို့စီလုံးဖို့တိုင်းဒေသကြီးတွေမှာလည်းပဲညီညွတ်ဖို့စီလုံးဖို့နောက်ဆုံးတိုင်းပြည်မှာလည်းပဲညီညွတ်ဖို့စီလုံးဖို့အင်တာမအရေးကြီးတယ်ဆိုတာဘုရားမြတ်စွာဟာအခြေခံကြကြဟောကြားတာလေအလုံးသိကြတဲ့အတိုင်းပဲဒုက္ခတန်ဃတတာမကိတန်ဃတအစုအဖွဲ့ဆွေတွေမျိုးတွေမြန်မာနိုင်ငံမှာဆိုလို့ရှိရင်မြန်မာလူမျိုးတွေစုစည်းထားတဲ့အဖွဲ့အစည်းကြီးကိုတန်ဃာလို့ခေါ်လို့ရသို့တော်လူတွေကတန်ဃာလို့ဆိုရင်ဘုန်းကြီးတွေကြီးပဲအောင်မေ့ဒီနေရာမှာဘုန်းကြီးတွေကြီးဆိုလိုတာမဟုတ်ဘူးတန်ဃာလို့ဆိုတဲ့အဓိပ္ပာယ်ကအစုအပေါင်းအစုအစည်းအပေါင်းအဖွဲ့လို့ဒီလိုဆိုလိုတယ်ပေါ့နော်မြည်သည့်အပေါင်းအဖွဲ့ပဲဖြစ်စေတန်ဃာစုစည်းထားတဲ့အရာဖြစ်တယ်အဲ့ဒီစုစည်းထားတဲ့အရာဟာသာမက်ခင်ညီညွတ်နေရမယ်ညီညွတ်တယ်ဆိုတာစိတ်ဓာတ်အနေနဲ့စီလုံးနေဖို့လိုအပ်တယ်စီလုံးနေရအဲ့ဒီစီလုံးညီညွတ်မှုသည်ဒုက္ခစသရာရာအောင်မြင်ပြီးတော့ချမ်းသာဒုက္ခရနိုင်တယ်လို့ဒီလိုဆိုတာပေါ့ဒါကြောင့်မို့ဘုန်းကြီးတို့ညီမနိုင်ငံတော်သူနိုင်ငံသားတွေတိုင်းပြည်နဲ့လူမျိုးကြီးပွားတူတက်ဖို့အတွက်သမဂ္ဂီလို့ဆိုရယ်ညီညွတ်မှုဟာမတမ်းမအရေးကြီးတာ။တိုင်းပြည်တစ်ခုတည်ထောင်လာပြီဆိုလို့ရှိရင်တော့စီလုံးညီညွတ်မှုပေါ်မှာမူတည်ပြီးတော့အောင်မြင်တယ်ကြီးပွားတယ်။စီလုံးညီညွတ်မှုတွေညှော်နှဲမယ်ဆိုရင်ဆိုးရုံမဲ့ပြက်ပြားမယ်ဆိုတာတော့ကျင်းသေးပဲဖြစ်တယ်။သမဂ္ဂဆိုတာသမဂ္ဂတာအေတာသမဂ္ဂီညီညွတ်သူတို့ရဲ့စိတ်ဓာတ်ကိုသမဂ္ဂီလို့ခေါ်တာ။အဲ့ဒီစိတ်ဓာတ်ကပါညီညွတ်တွေကိုလိုတယ်
Satan Ninyoma Ama Zadidi Tameki so Pshit. Vedali Nangano Yiu Ditao Ne Kama. Lesui Miniha. Konatao Koneya Koneya. Daimi Ba Supambira Ocho De Kana Raza. Osune Ocho. Oligarchy System Lo Kore Dai. Lesui Lumiore Gane Viro. Daimi Ocho. Lesui Lumiore Ha. Santaya La O Ninyoja. Chosa Jale. Daimi Kawebo Dwele Lesui Lumiore Ha. Lon Chosa. Yasavyakoga, Tayaro Rirema, Te Ho Lao, Lesui Ruye, Ninyo Mu, Chosa Muha, Tin Shara. Lesui Riha, Sipinya, Tinjani Rechema, Lauti Chosa the Lelesui, Sipinya, Tinjani Rechema, Mu Kong Ong Lu Kong, Abioru, Moya Uri. The Dado Ma Kong Ong Biro Niam, Daduru Sikame. Lesui ri sit in under the red chamber, mini menariha. Ace, and now you be Saint Kama solo. Do it only count only the darum napshed. Eddie the darum of own beer. Tokigaro, dark old lando. Dandy Kawai wood, Lesui lumuri. Nays in down ye, Kalivagan is a beer. ที่ปัญญาฤดูเต็นจาจาเอ็งธรรมญญุเตจูราเลยมันธรรมจูซาจาปลาวที่อ่อนตรุมีญาติจวนเจนเลยรู้สึกเลยตอบพอเลลูอปอกกะเลตะคู่คุกเกสวยตาแค่ปอเนาะคุกเกก็ญาติแท้คํามาตาแค่สวยเสวายเลได้มาปิดจา ในสุ่ยเรื่องนี้จ้ะเราดีเด็กกูติดจ้ะอ่ะปอกเผาท่าเลยตั้งเขาปอกเลยเลยไอ้ที่ปอกเลยเลยกูมีเอาไว้เอาไปอ่ะตัวเวเนซุเอลาช่องเซจองเปลี่ยนลุ่ยเซจองลุ่ยไอ้ที่ปอกกันตั้งไม่รู้เวนตัวแล้วอ๋อเสียงเขาเนี่ยตัวมีอะไรเล็กจีน่ะ เลสุยในงานนี้ก็ทุเรศเนี่ยค่ะมาเอรุลุญญีญญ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 ญ
ตะญีเรอสีเวตัดยอกจ๋าเรตะญีเรอสีเวถ่ายจ๋าเรตะญีเรส่งผัดเรตะญีเรอกองแท้พอเรอสีเวก็ถั่วขวารอเลยอตุระกว่าตะญีเรถั่วขวาจ๋าเรดาตูรุเยสีกันเจ็ดเลยเอราหลอดที่เอาญีญุตเตได้สุยนักงานรอจีหาจีปั๊วตุตเตไปแล้วนอกซ้อมมาอนีนามาชื่อเด มกราไตงะเปมิตาระเมนโนะไลสุยรีปอมาส่งจีลาได้อณีทามิวที่ยอมไลสุยรีติจีปัวตุเตละได้คําตรุเยเอ็นอารีจีมาลาดิด้วยจ้ะสู้ใหญ่สิทธิ์ผิดปอมกราไตเนี่ยเนเจนสัตว์นี่တော့ตะนี้จายไลสุยรีจูจ่อไต่ไข่ลามาอูตรุสู้ใหญ่ญาเอรี่อณีทามิวยောက်ติที่อ๋อ ชีปัวตุเตละถ้าจะบ้าจองชีปัวตุเตถ้าลงซอญีญุลุเกสิทธิ์ทัดอาภิเษกธรรมญีญุตเตตวาจะซอสวยตะญีเด้เวอ๋อเตี่ยวเดียวตรัคกะทาไม่ศีวตะญีเด้ซ้องเพ็ดตะญีเด้อลุลุจะมะโคมะกะขาวซองลุเด้ปกโกเยนอกกะนี่ปิ๊ดสุซีปิยัญญะเอริโลบ่ฮู้ ကောင်းဆောင်တဲ့ပုဂ္ဂိုလ်ကကောင်းဆောင်တဲ့နောက်ကပုဂ္ဂိုလ်တွေကကဖက်ကဖက်လုံးနေတယ်ဆိုလို့ရှိရင်အဲ့ဒီတိုင်းပြည်နဲ့လူမျိုးဟာဘရောမမကြည်ပွားဘူးလို့ပြောအသင်းအဖွဲ့တစ်ခုဟာလည်းပဲထို့တူပဲညီညွတ်မှုမရှိဘူးစုစည်းမှုမရှိဘူးဆိုရင်ကြည်ပွားတူတဲ့မှုမရှိနိုင်ဘူးတဲ့
Erindu tamenga tamora na lo sule. Aduruwa wamyo aduruwa loge songye mu. Si, si de lesui nainga no jiga. Nao songja lo. Yaso vyadhi ke ngoromya. Tato kona sinne ne ewe yaudo. Asadata min nante la. Nante la bi nao pai ma. Lesui nainga no ji. Piasi doa. Piu kwe piasi doa. Pabilu piu kwe piasi doa da lele sui. Tamegi isure nyinyute sita di yu yuen doa. Erelu yu yuen a. Padu lauta no no so. Magara tai pinye sata taka ni. Kota kara sure pau nago silu biyo. Lesui di chenye di une di mate a. Mate a doa biyo lauta. Lodi dajo, a change a temian il webi, piu quedua. Piu quedua e chema, as ada da me a city bovariga. Wizzy danga da yugo, we all be da kaita, a loyal guwe. Wizzy danga ha. Jujore, as ada da ye, sipwema, chimonyo, kaleyalu, nalama tu naila on shumbo. No, da ta main yang no kore. Yamanangan the main yon no mahogu, todo, pirika sabi ma, madandin tare, the main yon ku. Yes of yaye, diadori dema, tedwin hoja tare, the main yon. Tedi tare agone, Yamanangama levi, Yamayas venego, pachi lushi. Anoetaru, bein naunu, alampiaru sura, Yamanangano yigu, susi geja. Eri susi nyinyo nire chayma suin, chibwa do de mushi. Erano mo bene, susi mu apyo biro. Silo muri, piu kwe doare kama. Pian biro, si pie bi, piu cha, pia si doa nyame. Raja molo, tamega ne wiwa ta. Tamega aga, susi mu nyinyo mu taha te ye chire. We wada sura, we ro do wado, we wado lo sura dai. Sagabio e sanje medi pioja. Do ne do same gavu, meninja vu, do wa dabio e now do wa, the mu biore. Erelu, lumu chenje, time pima, netanyare bogo chenje ha. Do ye say the water on it, do ye say the water ha, matai sai mede. Kwe pye ni me suyin, eri nanga, eri daimji ha, chipwa go sura, beluwa miyo lenzi ha, mishibu. Duru sura po. Chipwa do de mu, pye nai mu? Su si nai ma da, chipwa do de mu, pye nai ne? Vi wada lo kore, sanje me zagari, pyo biro, chenye, chenmya ni me, nyembwa ni me suyin, ti nanga ye, ti daimji, ti lu miyori ye, nao ye ha, pedo ma lang lama, ho fu. Piu kwe piya sivu uti biro ni. Tilo wepiya toma ve. Aku chenga ni biro chote mbiyo lo ya. Senna chini. Ninyo ye. Yama nenga alala kong lai me. Ma ninyo fu su ye. Nenga alala ma kong mu lo ve. Tilo ve tu ya. Ta ba lu piyo ra rung so. Tan nenga ye sa ka ma ufu. Yasa vya sa keng kuram ya hore diya u hobo piyo ra. No? Yes of Yale, Ditang Hore. Chi Piaga, Blue Hoggett. We were down, Payado, Tedawa. Are we Wadinsa, Kimato? The Mecca, the Kila, Hota, Ita, Poda, Nutatani. Damien and Lumu, Jiwa do the chain. The Mecca, the Kila, Hota. The Unedu, Mayen Sayenlu, Adudagua. Susu sisi ne loka inya nita inya. Kansong ha shika toa ni nauka luri ka kafe ma loka. Tu kansong loka loya ma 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 me chiya me. Ma ne sui nauka ni jaya. Dilo sulu ra po. Eko kansong ma loya lo. Menaji ma loya lo. Pama yu tupau de sura lo. Ma pshite mu po. Ma pshite mu. Aloha ninyua. Priwe shika toa toa. Time you knew Jibawa, but you were Usang, Usang.
tu u sao ni mu mangan ne soi nau lai kaum phe on lou cha a le lu ma lou khu so lo shin be phwe si be nai gan be lu myu ma ji bwa nai mu ji bwa u da te cha le no te cha le ji bwa chin yin ba lou a tamai ka tamai khi nyin nyut de sait da shi ya tama azati a lou tu lou a Susi nyi nyi de lo nga miyo de wu lo wa ta wu miya so biya hora ta me ka susu si si pi cha bo ta ki la me yin sui cha ri pi cha bo ta me ka ta ki la ho cha a susi nyi nyi cha ya me gong sui gong ni pi cha ya me sui yin cha pi cha ya ita boda nu ta ta li de ta ha ยัสสะพะยะเยอะซ้อมมาเวพระพุทธเจ้าโกกวยบิยัสสะพะยะเยอะซ้อมมาโหขันอยู่จะเดพระพุทธนายงามผิดเดญาณนายงามก็หลุดิพะยะเยอะซ้อมมาฤโหเมมทาเตมูพะยะเยอะซ้อมมาโหอุทัยทาสุรสุราเวยรณะ 3 อุทัยทาပြီးတော့อุทัยทาတယ်ဆိုတာအလေးမြတ်ထားတာယဉ်နဲ့နှလုံးထဲမှာအစင်ထားပြီးကျင့်သုံးတာကိုဆိုလို့ဟုတ်ကဲ့ယဉ်နဲ့နှလုံးထဲမှာကျင့်သုံးတာကိုဆိုလို့တယ်ဗောအဲ့ဒီမှာဝိဝါဒံဘယတော်ထိတ်တဝါဝိဝါဒလို့ဆိုတဲ့စัจ္ကမဲစကားတွေကိုပြောဆိုမှုအငင်းပွားမှုဆိုတာတွေကို ဖရာတော်ထိတ်တော်ကျောက်စရာအခြေနေဇိုးကြီးတစ်ခုဖြစ်ရှုမြင်ဖို့လိုအပ်တယ်။နော်။တုံးနဲ့တူစัจ္ကမဲ့တွေပြောကြတယ်။တုံးနဲ့တူဟိုအားပေးမှုမရှိဘူး၊ဟုတ်တာရောမဟုတ်တာရော။ညီညွတ်မှုမရှိကြဘူး၊ကောင်းတာလုပ်တယ်မကောင်းတာလုပ်တယ်မပြောဘူး။ကောင်းကောင်းမကောင်းကောင်းကိုလုပ်တဲ့လုပ်မဟုတ်လို့ရှင်မထောက်ခံဘူးကြည့်။ ကိုပါတီကမဟုတ်ရင်မထောက်ခံဘူးကိုလူမဟုတ်ရင်မထောက်ခံဘူးဆိုတော့ဒီလိုစိတ်ဓာတ်တွေရှိနေလို့ရှင်အန္တရာယ်ကြီးပဲလို့သူတို့ပြောတာနော်ဝိဝါဒဆိုတာဝိရုဒ္ဓစัจဉ္နဲ့ဝါဒပြောဆိုမှုတွေစัจဉ္နဲ့ပြောဆိုမှုတွေရှိနေသမျှကာလပတ်လုံးအန္တရာယ်ကြီးပဲလို့သူတို့ဆိုတာမြတ်စွာဘုရားကိုယ်တိုင်ကဒီလိုဟောခဲ့တာဝိဝါဒံဘယတော်ထိတ်တော်ဟာဒါကြောင့်မို့ ညမနိုင်ငံမှာနေထိုင်ကြတဲ့ဘုရားဘာသာဝင်သူတော်စင်နေအငင်းပွားမှုစัจ္ကမဲ့ပြောဆိုမှုတူတူမနာလိုမှုဆိုတာတွေအဲ့ဒါမျိုးတွေကိုတိုင်းပြည်ပြည့်ချင်းရဲ့အကြောင်းလူမျိုးတွေဆွေးဥပြပြချင်းရဲ့အကြောင်းဘေးရန်အန္တရာယ်ကြီးတစ်ခုဖြစ်ရှုမြင်ကြရမှာဖြစ်တယ်အဝိဝါဒင်္စခေမတော်အဝိဝါဒလို့ခေါ်တယ်အငင်းပွားမှုကင်းပြီးတော့ ညညွတ်တယ်စီလုံးတယ်သွေးစီးတယ်ဆိုတာတွေကတော့ခေမတိုင်းပြည်ဟာငြိမ်းချမ်းသာယာပြီးတိုးတက်နိုင်တယ်ဒီလိုဆိုတာပေါ့နော်ဒါကြောင့်မို့လို့သမဲကနဲ့ဝိဝါဒဒီနှစ်ခုလေးနဲ့ထပ်တာလို့အပ်တယ်ပေါ့သမဲကနဲ့ဝိဝါဒရှင်းရှင်းလေးနားလည်ပြီးတော့တို့တွေဟာဘယ်လန်းကိုရွေးရမှာလဲလို့ဆို သမဲကလို့ခေါ်တယ်တခုတည်းသောအောက်မှာစုစည်းညီညွတ်ကြဖို့ဒီလိုဆိုလိုတာပေါ့တခုတည်းသောအောက်မှာစုစည်းညီညွတ်ပြီးတော့အားလုံးဆောင်ရွက်လောက်ကံညမသာလင်းတိုင်းပြည်ဟာကြီးပွားမှာလူမျိုးဟာလည်းကြီးပွားမှာပဲဖြစ်တယ်နော်အဲ့ဒါလို့မဟုတ်ဘဲနဲ့ငါတကောကောနေမယ်ငါပြောတာမှအမှန် ကျန်တာလောက်တိုင်းကောင်းကောင်းမကောင်းကောင်းငါစကားမဟုတ်ရင်အမှားလို့ဒီလိုစိတ်ဓာတ်မျိုးတွေရှိနေသမျှကာလပတ်လုံးတော့ဘယ်တော့မှမကြည့်ပွားဘူးဒါအထင်ရှားမြတ်စွာဘုရားကလည်းဒီလိုပဲဟောထားတာအေးတခါတော့ကမြတ်စွာဘုရားလက်ထက်တော်အခါကာလတော့ကပဲမြတ်စွာဘုရားရဲ့ဆွေတော်မျိုးတော်တွေနေထိုင်တဲ့နေရာက ဆွေတွေမျိုးတွေဟာ
Kamiro Vega, Suromuro Shire, Meroji Vega, Suromuro Shire. Mero Vega, Suromuro, Goliya lo kore. Kamiro Vega, Suromuro ga Takiya. Takiya ne Goliya. Eri Tidan naku jama. Rohini sura mik tamye shire. Eri miku tamman baby ro. Takiya begale, ye yure, Goliya begale, ye yure. Setaman, semyon, tataman, lota biro. Yedemiro, sovasai jara. Mukhaun ne nijare kaja. Rohini miiria, alone nedwar. Miiri alone nedware, chema. Nananga, nepello, mia donuim, bebema. Savaha, Oma Mahobu. Ero Tananga and the Feta Adon Buma Tiye Halon Lama, Nubusum, Lona Poo, Lusure, Chini, the Coop Chipolade. Ere Lu Chini, Chipolade, Kajaro. Nagiari Vega, Sibui the Mariga. Goliya Vega, Sibui the Mari, Ubiore. To Zavari, I yeet ye, don't like Hane, Omime. Tajamu Tiroini Mega ye, two biva, two bedome, down soul. Goliya Vega Lemakam. Goliya Vega down soul or leve, Nagiya Vega Lemakam. Erelu, a bionso jenha, Wepia chana biro, good drip her, senda la jare kama. Sagariga, je bianla. Valuri Chilla, don't say. A chimyard and need Hamuti on Yon. Sanjime Zagari, Biola Jar. Sanjime, Dione Dion, Najiwe as a Gari Biore. Goliya Vega Luriga. Eh. Do ye be like Surat Nagiya Vega Luria Babioro. Minu Savaji, Minu Ainu Labiro Doga. By Sando, kind beaters, lavi, mawe, naimu. Erodi, ngarupi. Thro hovegale, ladu, bior. Nananga, malon laude, chini, mu, yaude, kajaro. Ye lubu, chipo, lagere. Naman ye lu yun. Demahobu, nabaima. Sagariga, alon, jom, biola, jar. Tagiari, gale, biore. Goliyari ga le pyo de Goliyari ga belo chain wa rong so lo shin min no ta giyari ti si me po min no kaun ni ko nga ro ma chao hu min no kaun ni ga ko na ma a yin ni ne ai naw pyu da khwe lo kaun ni so pi lo a de law thi aw pyo la de po naw bai ma no ta giyari ga tu ga maw na ma a yin ai naw pyu de shi ja da go chi wa la yat saw bya ne yat daw da ra so da maw na ma do ong kwe be shi de da Monomari in a view. Nana mainan Sanabra Galiani Rosa, Monoma Ayemes in a view. Ero Drua, Taikai Biro, Biore Cajaro. E Minu Dagiariha Pama Matu Nama Ayem Piambi in a view. Gondi Loso Minu Naroa Mamu Wulu. A change a long John Biola. Bioreca Dagia Vegale, Pian Biore. Menu Goliya Gauni Ulengaro Mamu Menu Gaunia Anuri Pavilur Tamayang Ubiojara Taria Goliyaga Tagiarega Minamiji de Uga A Yibia Yoga Pshilu Galovini at the Kaunema Tetha Eri Chema Dorema Bootara Boli Dorema Bootaro Parana Divi in Yaleve A Yibia Yoga Pshilu A Dorema Yaunita กะโลกောင်းเนี่ยมานี่กะโลกောက်ดิซายิงกันนี่พี่ปารณะทีวิญญีก็อยีพยายอกะเปี่ยวตัวတော့ตากิยะเมนมีจีเนี่ยနောက်ဆုံးมาอจ้องบาตัวตรุกอลิยะอนวยโกตีท่องเนี่ยอสาอุซงพยินเนี่ยมีพยาหาอยีพยายอกะရှိတယ်အဲ့ဒါကိုအစွဲပြုတ်ပြီးတော့ပြောတာဟာမင်းတို့လို့ကုဋ္ဌယောဂသမားတွေငါတို့ကမမှုဘူးလို့ဒီလိုပြောတာ
คือว่าใส่ผู้เนี่ยสวีอารมณ์จนนี่เปลี่ยนอย่างนี้น่าสมมาบาปเสด็จส่วนตากี้อันเนี่ยกอลียาเสด็จไปเมื่อนี่ท่าที่อ๋อเสด็จเปลี่ยนไปแล้วคุเบสเสด็จดีเวสเสด็จยินใส่ไปแล้วพิฆาตจารมีเชนิมิวที่อ๋อเต็มมาลาเอาน่าอบอยู่ละวิวาทาสุราชีนี่ยูยี่กบยาเลยกอลียาสุราชจะชามอบูเมรอมายาเยมิวรี ยาสาวยาก็เป็นการจิ้มเสวยเมื่อมีอยู่ตากี้ยาสุราจะชามอบูตัวดอร์น่าไม่เนี่ยมีอยู่อภิเวกามีอยู่อภิเวกามีอยู่แต่แกรู้สวยมีอยู่จริงเวชิดีเลยเอ้ยลูกอมูดันนี่ก็สังเกตเห็นลองจอมพิโรน่าสมะแต่พี่โอชดเดลูจีรีน่าที่อ๋อยาวลาเรียกข้าจารสิบปีมีอยู่ยินใจใจเวสินเวบุที่อ๋อเปลี่ยนทางลาจาร์เลยบ่ สิ่งนี้เลยเล่าอะไรได้ดีพี่ล่ะเอร่ากูยาสอบยาที่เก่งกูรู้มั้ยก็ตีตัวเลยตีตัวลูกเสด็จได้ดอมเอช้ามามยาสอบยาที่เก่งกูรู้มั้ยเช่นยาวลาพยายามเลี้ยงไล่โอพยายามบอกมาโรนกุลงาลีซาจาร์ยาสอบยาเลี้ยงไล่โอแล้วเนี่ยดีช้าบีโรสิกูว่าช้าจาร์หัวกะเลสิกูเรดีหัวกะเลสิกูเร ยาสอบยาก็ร้อยนิมิบบ่กางเงี้ยนี่จ้าลาลาเลยมีอะไรตัวหาแล้วเนี่ยดีตาช้าไปเลยสิคูว่าช้าเลยนี่ทำยังไงยาสอบยาไม่ได้แต่การเราไม่ได้รู้ปากกิสันลาจาระรู้ไม่รู้ตัวเดี๋ยววิโรดูยี่ยาเจนลูลาจาระบ้าสีลูระ สี่ยาเจนลูลาละสอยีก็เปล่าตั้มโอชิลูเลยสอเนเน่เป็ดตันนวาร์เออลูมิโอริก็เปล่าตั้มโอชิลูมิโอสุราโรตั้มโอมชันไหนมาบูเดมีจีก็เปล่าตั้มมีจีสุราเลตั้มโอมชันไหนมาเอ้ยแต่ตั้มโอมชีเลยีด้วยเนี่ยตั้มโอชีเลยลูมิโอริส่งเสียงเน้นนามเอสุยเป็กเอาหมดเลยสวีโรยาสอบยาก ที่วิวาดาลูกคนเลยตรงนี้ดูสัญญาเมื่อสังหารีพิโสจริงๆอภิคุณยศวิยาฮอร์เนาะเอเรื่องนี้พ่อแม่ส่วนตากี้อะไรเลยพิสิทธิ์ออกมาเว้ยกอลี่อะไรเลยพิสิทธิ์ออกมาเว้ยสิบเจ็ดส่วนนั่นไงฮะพ่อฟูจีออกมาหัวกะเลยตีจ้าเว้ยดีกะเลยตีจ้าเว้ยอาลูฮะ ประตูมาโจชิจามาไม่เอาผู้สิบเจ็ดลูกได้จากใครจะวิสุลุษินนับเป็นสโลห์นี่นะส่งเสียมูรินเนี่ยจงอาดัดเดอเอร่าจามุลุญญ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 
Eri dia hore teme nga nga se satega. Di anyin pwa chin chao. Dou ne dou. Ho mondi mu. Nyinyu mu pya pya bi lo mondi mu ri sait the ma phit pwa la de kha ma. Na u sa long bdu ma. Chi pwa twet de mu ma shi ba ne. Na u sa long nit na song shong twa de a chang go. Myat swa bya ho da. Ho. ဘယ်သူမှကောင်းကျိုးမရဘူးနှစ်နိုင်ငံစစ်တိုက်တယ်ဆိုလို့ရှိရင်ဟိုနိုင်ငံလည်းဆုံးရှုံးတာပဲဒီနိုင်ငံလည်းဆုံးရှုံးတာပဲအဲ့လိုနှစ်နိုင်ငံဆုံးရှုံးပြီးအကျိုးမရှိဘူးနှုတ်နှဝနှစ်ဖက်ကလူတွေဟာတေကြခြေကြညဉ့်ညံ့မှုတွေဆုံးရှုံးလို့ဘေးရန်အန္တရာယ်တွေနဲ့ကြုံကြရတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားကဖန္ဒနာဆက်ဖန္ဒနာဆိုတာကျုပ်ပင်လို့ခေါ်တယ် ကျုပ်ပင်နဲ့ပတ်သက်တဲ့ဇလန်းတစ်ပုဒ်ကိုမြတ်စွာဘုရားကသင်္ကန်းစာယူဖို့ခေါ်တာဖြစ်တယ်ပေါ့သင်္ကန်းစာယူဖို့ခေါ်တာဖြစ်လာပုံလေးကအင်မတန်မှဟိုအညိုးအတေးတွေဟာတော်ကြောက်စရာကောင်းတယ်ပေါ့နော်အညိုးအတေးဟာမှန်သလားမှားသလားဆိုတာစဉ်းစားမှုမရှိဘူးညှိုးတာတေးတာရန်လိုတာကိုအကြောင်းပြုပြီးတော့ ရန်လိုမှုကိုအကြောင်းပြုပြီးတော့
เนาะอลนเจ้าเสียก่อนเนี่ยမြန်မာနိုင်ငံတမိုင်းကိုပြန်ကြည့်ရင်ဒီအခြေအနေမျိုးတွေအများကြီးကြုံရတယ်အားလုံးသိကြတယ်မြန်မာလူမျိုးတွေတစ်ချိန်တုန်းကမြန်မာနိုင်ငံကိုဗြိတိရှ်အုပ်စိုးထားလို့ဗြိတိရှ်ကော်လိုနီအနေနဲ့မြန်မာပြည်ဟာရောက်ရှိခဲ့တယ်နောက်ဆုံးမှာမြန်မာလူမျိုးတွေလွတ်လိုက်ရရဖို့ကြိုးပမ်းအားထုတ်လို့လွတ်လိုက်ရရကနေဆဲဆဲမှာ ဘာဖြစ်လဲအလုံးတိကြတယ်လေဘုရားဆန်းနေတဲ့ကွာဝန်ကြီးတွေပြစ်တတ်ခံရရတယ်မဟုတ်လားဘုန်းကြီးတို့တိရီလင်္ကာနိုင်ငံရောက်သွားတော့ဒီကောကလူတွေကမေးတယ်မြန်မာနိုင်ငံမှာတဲ့ဝန်ကြီးတွေရောအကုန်လုံးဝန်ကြီးအဖွဲ့တစ်ဖွဲ့လုံးပြစ်တတ်ခံရတာဆိုတာကိုမေးတော့ဘုန်းကြီးတို့တောင်းပါပဲရုတ်တရက်ဆိုတော့ အဲ့ဒီဖြစ်ဖြစ်ဖြစ်တုန်းကတော့ကိုကငငယ်ပဲရှိသေးတော့ဝန်ကြီးတစ်ဖွဲ့လုံးပြစ်တတ်ခံရတယ်ဆိုတာသိမသိလိုက်ဘူးအာဇာနည်တွေကြာဆုံးခြင်းလိုပဲသိတာဟုတ်ဘုရားဆန်းတို့အမှုပြုတဲ့ဝန်ကြီးအဖွဲ့တွေဟာအားလုံးဟာတတ်ခံလိုက်ရအဲ့ဒီအတတ်ခံလိုက်ရတာဟာဘာကြောင့်အတတ်ခံရတာကြာမေးကြည့်လို့ရှင်ဝိဝါဒပဲမှားတော့နော် วิวาระมาผิดหลอดแต่อาจารย์กฤษฎาฤทธิ์เนี่ยอญูติท้าไปတော့ต้ายปี่หาดีโลผิดขึ้นอ่ะญาติมาลูမျိုးฤทธิ์ดาโหติงงานษาอยู่บ่โหลเลยติงงานษาอยู่ออกมั้ยดีหาโหติงงานษาไม่อยู่เว้เนี่ยบวชติงงานษาไม่อยู่เว้เนี่ยเสร็จปี่တော့วิวาระฤทธิ์ลุ่นนี่มั้ยสมมุติเนาะญาติมานักงานเยจีบวชโดดได้หมู่สอผิดไหนหมู่บรมมาผิดล่ะมาบ่ฮู้ တမက်ကဖြစ်ဖို့အမှန်တမ်းအရေးကြီးတယ်ခေါင်းဆောင်ကောင်းဘယ်သူပဲဖြစ်ဖြစ်တိုင်းပြည်ကိုမမှန်ကန်ကန်ခေါင်းဆောင်နေလို့ရှင်အဲ့ဒီပုံကိုယ်နဲ့ရန်ကြရမှာဖြစ်တယ်အလုံးစုစုစီစီဝိုင်းလောက်ကြမယ်ခေါင်းနဲ့ဆိုတယ်ခေါင်းနဲ့ပဲဝိုင်းရန်ရမယ်မကောင်းတာမလိုက်နဲ့ခေါင်းနဲ့ပဲလိုက်ခေါင်းနာကိုလုတ်သူ့ပဲကိုယ်ပဲဆိုဒီမှာမရှိဘူးခေါင်းနာကိုလုတ်ရမယ်တိုင်းပြည်က
ya. Eri panana za hora ha, ba ma pshilau de, abye na sa ma ho bu. Jo be ni de be ao ma. Di, wai wo ni de kao. Anay yang wai wo ni de kao ga. Eri de be ao ma, eit ni ra. Eit de ka ja lo. Li li ha de pshu biu tai vi ro. Eri jo be te kai ni go. Li do de ka. Liga de che de che sao dai lai lu li do de ka ma. Jo be ma. Chao ni de te kai ni ri si. Eri te kai de kai ga ne ne li chi de. Li do ra ne jo ja ra ka be yao be bo ja ro so. Ei ni de wai wo ni kao mo twa ja. No. Kao mo ja ro. The Kaini Gomo Jado, eight need a woman year, lamp shambido, trapje. Trapje, we do Yandu see the la look, Piambido Chideka, Bama Yandu Mishu, the Kainga Dubo Machara. The Chayandu see the Mapido, Pianchido, Yandu Maduya. The Kainjo Jado, do say them a blue ten nose. The dippings out Yoga Zora. ติตุเป็นออลาไอ้ถ้าโหงาบ่มามาจินนั่นลูกติเป็นสินญีฤไอ้นั้นบ่มามาเลุฟูฉินฤไอ้ถ้าบ่มามาเลุฟูจาฤไอ้ถ้าบ่มามาเลุฟูงาบ่จาละมาติไกเนี่ยชูชะเลยลูกใส่แท้มาอยู่ซะตัวเนาะล้วยมาได้อตรีตะคู่ตุ้ยไล่เด้ตุ้ยไล่เด้วะวงงานนี่ไอ้อตรีวินตัวเด้เด้วินตัวเด้เฉย อญูติตุสิทธิ์แท้มาป้อละอญูติป้อละတော့ဒီจุบิญญีကိုဖြတ်စီးပြဖို့သူအဲ့ဒါလောက်ထီအောင်စိတ်แท้มาဖြစ်လာจุบิญဆောင်น่ะနေရာမဲ့သွားစေမယ်ဆိုတဲ့อญูติเนี่ยအဲ့ဒါလိုနေတဲ့အချိန်မှာအဲ့ဒီခေတ်ကလဲတွေတို့မြင်းထားတွေတို့လုတ်တဲ့လက်သမားတွေက Leving low for ya, dread. The down light shah. The down light shah now,
ချုပ်တွန်းလိုက်တာသူက ပါရှာကြတော့တိတ္တာရှာ အာတိတ္တာတွေထဲမှာအကောင်းဆုံးတိတ္တာ တခြားသားတွေအလကားပဲ အင်းညင်းသားလည်းတလောင်းမကောင်း ကျွန်းသားလည်းလောင်းမကောင်း ဒီပြင်သားတွေဘယ်မှမကောင်း ဟောဒီကျုပ်ဝင်ကအသားဟာအကောင်းဆုံးပဲ လက်ပိန်လို့ဖို့အကောင်းဆုံးပဲလို့ ကျုပ်ပင်သားဟာအကောင်းဆုံးဒါဖြင့်ကျုပ်ပင်ဘယ်မှာတော့ဆိုကျုပ်ပင်ဟာဟောတာကျုပ်ပင်ပဲလို့သူကပြောတာเนาะကြည့်ကျုပ်ပင်ဆောင်နှက်ပေါ်မှာရညှိုးထားပြီးတော့ကျုပ်ပင်ကြီးကိုလှဲအောင်ချောက်တွန်းတာအဲ့လိုချောက်တွန်းလိုက်တဲ့အခါကျတော့ကျုပ်ပင်ဆောင်နှက်ကခြေစမ်းငါဘာမှလုပ်တာမဟုတ်ဘူးသူ့ဘာသူတက်ကိုင်းကြောက်ကြိုးကြတာ ငါရေပြောကလုံးဝမပါဘူးသူ့ဘာသူအထင်လွဲပြီးတော့ငါနေတဲ့တစ်ပင်ကိုလှဲရအောင်သူချောက်တွန်းနေပြီအေးငါ့ကိုချောက်တွန်းလို့ရှင်သူ့ကိုလည်းငါပြန်ပြီးတော့ချောက်တွန်းမယ်ဆိုပြီးတော့ကျုပ်ပင်ဆောင်ကဘာလုပ်တုံဆိုခီးသွားရအောင်ဟန်ဆောင်ခီးသွားရအောင်ဟန်ဆောင်ပြီးတော့အဲ့ဒီလက်သမားတစ်စုကိုပြောတယ်ခမရတို့ဘာလုပ်ကြမလို့ဟောကျုပ်ပင်ခုတ်လို့ ကျုပ်ပင်ခုတ်ပြီးဘာလုပ်မှာတော့ဆိုလဲဘိန်လုံမလို့ဟာဒါဖြင့်လဲဘိန်ကျုပ်ပင်သားကောင်းတယ်သို့တော့အဲ့ဒီလဲဘိန်မှာဒီပုံတောင်းလို့ထောက်တူလုတ်တဲ့အခါမှာအကောင်းဆုံးကတော့ဝန်ရည်လေးနဲ့ကွတ်ပြီးတော့ထည့်ထားလိုက်လို့ရှင်ပို့ကောင်းတယ်ပေါ့ကြည့်ချောက်တော့မြန်တာနော်ဒါဖြင့်ဝန်တရေဘယ်ရရမှာတော့ဆိုအဲ့ဒီခုနလာပြောတော့တဲ့ဝန်အသာလေး မြခေါ်လာခဲ့တစ်ပင်ပဲနားဖြာမှာတော့လို့သူ့မေသူလာပြလိုက်မယ်အဲ့ဒီအချိန်မှာဖမ်းပြီးတက်ပြီးတော့သူ့လက်ကုတ်ကအမွှေးကိုယူပြီးတော့အဲ့ဒီမှာဒီလက်ဘေးမှာကွတ်လိုက်မယ်ဆိုလို့ရှင်တိတ်ကောင်းတဲ့လက်ဘေးဖြစ်တာပေါ့အကြံပေးတာနော်အဲ့တော့သူတို့အကြံနေဟာတခုနဲ့တခုဖြည့်စည်းဖို့တွေဖြစ်မနေဘူးလားအဲ့ဒါလို့အကြံပေးလိုက်တဲ့အခါကျတော့လက်သမားတွေကဒီနေ့တော့တို့ဟာ တကယ်ကံကောင်းတဲ့နေပဲ။ဟောတကယ်ကံကောင်းတဲ့နေပဲ။တို့လုပ်ငန်းတစ်ခုအောင်မြင်ဖို့ရအတွက်တို့ကူညီဆောင်မမဲ့ပုံကိုယ်တွေပေါ်တယ်လို့ဆို။မလတ်မကမ်းမှရှိတဲ့ဝဲဝန်ကြီးကိုသွားမေးတယ်။ကျုပ်ပင်ဘယ်နှအဖြတ်အောင်မလို့။သူကလိုက်ပြ။လိုက်ပြတော့အမှတ်တမဲ့နေတဲ့အချိန်မှာဝဲဝန်ကြီးကိုတတ်လိုက်ကြ။ကျုပ်ပင်ကြီးလည်းခုတ်လဲဝဲလုံးဝဲဝန်လည်းတတ်ပေါ့။ဒီလို ဝဲဝန်ကြီးလည်းတည်ရတယ်ကျုပ်ပင်ကြီးလည်းလဲသွားတယ်အဲ့ဒီဇာလန်းကိုမြတ်စွာဘုရားကသင်္ကန်းစာယူဖို့ဆိုပြီးတော့ဆွေတွေမျိုးတွေကိုခေါ်တာအဲ့ဒါလို့တအုပ်နဲ့တအုပ်ဆန့်ကျင်မဲ့စကားပြောပြီးတော့စိတ်ဓာတ်တွေပြိုကွဲပျက်စီးသွားလို့ရှင်ဝဲဝန်လည်းတည်ရတယ်ကျုပ်ပင်လည်းလဲရတယ်ဆိုတာအင်တာမတ်ထင်ရှားတယ်ဒါကြောင့်မို့လို့အခုလို့ ညီညွတ်ရေးပြပြပြီးတော့အချင်းများတဲ့ဇာတ်တွေကိုပြောမယ်ဆိုရင်ဟောဒီကျုပ်ပင်နဲ့ဝက်ဝန်လိုပဲဒုက္ခရောက်ကြလိမ့်မယ်။တိုင်းပြည်နဲ့လူမျိုးဒုက္ခရောက်နိုင်တယ်ဆိုတာကိုမြတ်စွာဘုရားကအဲ့ဒီမှာအဆုံးမဩဝါဒပေးတဲ့အနေနဲ့အဲ့ဒီဇာတ်လမ်းမှာဘာထည့်ဟောထားတော့ဆိုအိစေဝံဖန္နနောအိတ်တံအိတ်သောစပနဖန္နနာ အညမေညာဝိဝါဒေနအညမေညာမခာတယုံနဲ့ကြည့်ကျုပ်ပင်ဆိုတာကျုပ်ပင်သောနာကိုပြောတာကျုပ်ပင်နဲ့ဝဲဝွန်ကျုပ်ပင်နဲ့ဝဲဝွန်အချင်းများကြတယ်တဲ့တေကိုင်းကြိုးချမှုကိစ္စနဲ့ပတ်သက်ပြီးတော့အချင်းများလာတယ်စံကျင်မဲ့စကားတွေပြောလာတယ်စံကျင်မဲ့စကားတွေပြောလာပြီးတော့အချင်းချင်း ရန်လိုးလာကြပြီတော့အချင်းချင်းတေချောင်းကြံလိုက်ကြတာဝက်ဝန်လည်းတေရတယ်ကျုပ်ပင်ကြီးလည်းလဲသွားတယ်ဟောဒီလိုဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားကဥပမာပေးပြီးတော့ဧဝမေဝမနုဿာနံဝိဝါဒောယထာစာယတိဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဘယ်ခရိုင်ဘယ်မြို့နယ်မှာပဲဖြစ်ဖြစ်တဲ့လူတွေကြားမှာ ဝိဝါဒလို့ခေါ်တဲ့အငင်းပွားမှုဖြစ်လာမယ်ဆိုလို့ရှိရင်မြတ်စွာဘုရားက
Why won't that Joven loop chile made the detire man? Why won't that Joven how? Why won't let the day Joven lady? The Kuma call you Chana Miyahu. A Luri Jare Maleve, Chinje Sagari Mian Labi. A gone so Johnny Joe Quetcha Machi Bennett. No, not Lu Mahoye, not Yantu. So that Satan Muri, Mui Labido, Diluri, Lojame Solosi in it. Yes, I'm ya. Yetta de Eta Panana. Why won't that Joe in Loop Chile made? Doka Yale made. Every little Doka Yahoo, Barnet Ugama do own the solution. Ludie had donated to Madevu and Yen Coney Pillar. Sanjay Moody, Dankai Moody, Lola Viso, Babja Donzo. Mayura, Nissan, Nissan D. Tonga Gar, eh, you call it. Tonga Gar. Tonga Gar, eh, Sura. Tong Sura, Yamucha Dabe. Tonga Garo, my solution. No? Tonga, a meal you tong later. Miji ထောင်ပြီးတော့ကားလိုက်တာနဲ့တပြိုင်နဲ့တောင်းကလူမမြင်ရမယ့်အရာကြီးကိုဖော်ပြလိုက်တာပဲဖြစ်သွားတယ်နော်တောင်းကကားတယ်ဆိုတာအဲ့ဒါပြောတာနော်အရှက်ကွဲမသွားဘူးလားဟာတောင်းကကားတယ်ဆိုတာအရှက်ကွဲတာကိုပြောတာနော်တောင်းဟာကားလိုက်တာနဲ့တပြိုင်နဲ့စအိုးပေါ်သွားတယ်နောက်ကနေပြီးတော့အေး အချင်းများပြီးတယောက်နဲ့တယောက်မတည့်ကြဘူးအငင်းပွားပြီးလို့ဆိုလိုက်လို့ရှိရင်တော့အရှက်ကွဲပြီးတာမှတ်ပြီးတော့အရှက်ကွဲတာတဲ့နှုတ်စလုံးပျက်စီးပြီးလို့သာမှတ်ရမယ်။ညဆော့ဗျာအဲ့ဒါလို့ခေါ်တာနော်ဒီတိုင်းပဲတဲ့ဧဝမေဝဟောဒီတိုင်းပဲမနုဿာဏံဝိဝါရောလူတွေကြားမှာအငင်းပွားမှုတွေ ยัตถะอจินไนกังอจินลิမျိုးတွေจ้ามาဖြစ်ပေါ်สายติဖြစ်ပေါ်လာတယ်ဆိုရင်เนี่ยมยุรานิสสันนิสสันติฑောင်းกะกะจะราပဲဖြစ်တယ်จุบินเนี่ยวะวนโลပဲตะกองตะอุตุปัสสียะปัสสีจ้องนี่ลุ่ละจะราจีပဲဆိုပြီးတော့ยัสสะพะยากะซวยริမျိုးတွေကိုပြောတယ်တန်ဝောဝတာမိปัตตังโวยาวนติฏฐะตมะกะมา အေးမင်းတို့တွေကောင်းစားကြပါစေအခုဒီနောက်မှာရောက်လာတဲ့လူတွေအကုန်လုံးငါပြောမယ်မင်းတို့ကောင်းစားကြပါစေအားလုံးတန်မောတထမာဝိဝတထမင်းတို့တခုနဲ့တခုညီညီညွတ်ညွတ်နေကြတယ်မာဝိဝတထမငင်းခုံညာနေစံကျင်မဲ့စကားတွေမပြောကြနဲ့နော်စံကျင်မဲ့စကားတွေမပြောကြနဲ့မင်းတို့က ခွေးတရိစံနေလို့နမအရင်နေနဲ့ပေါင်းသိညတယ်မင်းတို့ကလူလူတွေငါတို့ခရုမဆိုင်ဖူးဆိုတော့ဒီလိုတူတူချိုးနေပြီးတော့ပြောတာတွေမလုံးကြနဲ့တံမောတထတို့ဟာဆွေမျိုးတွေပဲဆိုပြီးတော့ရေနဲ့နို့နဲ့ရောလိုက်တဲ့အခါမှာဘာမှအကြမ်းမထင်သလိုနို့ရေနဲ့ရောသလိုစိတ်ထချင်းယောနောပြီး စိတ်နှလုံးညင်ညွတ်မှုဖြစ်ကြဖြစ်စေအောင်လုပ်ကြမာဝိဝတ္တထတယောက်တယောက်နာကြီးမဲ့စကားတွေနဲ့ဆန့်ကျင်မဲ့တွေမပြောကြနဲ့ဟောဒါမြတ်စွာဘုရားအဆုံးမပဲနော်အေးဒီတရားကိုနားထောင်ရင်ကနေပြီတို့မြန်မာနိုင်ငံတော်ကြီးကိုမြတ်စွာဘုရားဆုံးမနေတယ်လို့စိတ်ထဲမှာလည်းပဲခံစားနားလည်လို့ရတာပေါ့တံဝောဝတ္တမိပတ္တံဝောယံဝတ္တသမဂတာ ဒီနေရာမှာစီဝေးရောက်လာတဲ့ပုဂ္ဂိုလ်တွေအားလုံးကောင်းစားကြပါစေကောင်းကျိုးချမ်းသာတွေနဲ့တွေ့ကြပါစေတံမောတထဝါမြဝန္တာတဦးနဲ့တူခင်ခင်မင်းမင်းနေကြပါမာဝိတဝတ္တထဆန့်ကျင်မဲ့စကားတွေမပြောကြပါနဲ့မာဟောထဣဒ္ဓဖန္နနာကျုပင်နဲ့ဝက်ဝန်လို့မဖြစ်စေကြပါနဲ့ဟောတာမြတ်စွာဘုရားရေလူနေတဲ့ ตากิยะเนี่ยกอติกอลิยะเมนนี่ดิเตียะก็ฮ้อล่ะฮ้อพี่แล้วเมษัพยาก็เตียะธรรมบาเสฮ้อตรงซอตามัคคิเมวะตึกเคถะพุทธิเหตังปตันติตังโลกะมา
Satan, Ninu Musora. Tunedu Kaya da Megi, Seda da Megi, Satan in Eleve, Tuni Jare, Ninu Jare, Chiwa do de Mudukureva, my Ion Sajare, Tami do de Mudukureva, Ion Sajare, Kaya da Megi, Chenin Letwe Jar, Chenin Letwe Biro, Los Hanyare, Seda Gale, Ninu de, Kaya le, Ninu de. Era, da meki me wa te keta. Ninu mure, ninu de siku dale. Laina gendonia hare, kudanama, ninu de si di pseo, di sauja, tu lo solo ramo. Da beni yama vepsipi. Chiwa tu de chenoshi. Gudi awe chimbare bogurile, tu ruwe. Pue dene lobi sui, ninu bulurimo, tao solo ramo. Da nang alo. A dying down there, pure pure. The tiny below, dying down there, pure pure. Yes, of Yaga. Tha make me what they cater. Say touching, you knew Mugu Dale, Chinja Jugo, Ato Jahar. You knew Siame, so we do, Siku, a daytime video. Naha, you knew Siame. Say touching, you knew Musu Reniyama. She knew Rodaro, she gave me Laro. ฉันนั่นนี่ยาโรสุเรตตัวมาเย่ยินยุดเด็ดนั่นลงด้วยเดียวนั่นลงด้วยมูลูเร่บ่นั่นลงด้วยมูลูเร่ลูกาลูเร่สุราคุสิตัญจามะจินาจารามยาเอร้อนยินยุยิสุเร่ข้ามากุสิกุสิกุสิรามิติยังกุสันดาวสิรามิติยังอเมียสันดาสุราวสิรันตินายามะธรรมยินยุดเด็ด ฉันนึกรู้แล้วนี่ทันยาบุญจิตรู้ตัวมาหาตรงกูมาจะใช่เพื่อชีวิตดูการตัวอย่างใช่การเราจะใช่เพื่อเราจะใช่เพื่อเดลเลอร์ส่วนนี้ตัวนั่นลงด้วยมองเลี้ยวจิตตะกันใช่แต่ในขี้ไปดูว่างั้นใช่ตัวเราตาเพื่อท่าที่ตั้งอยู่ว่าใช่แต่ดาววันนี้นะวันเดียวจันนั้น นับไปสิอารมณ์ใจในอารมณ์ไม่เสียทาร์งั้นสานะตาเบิดทาตุรุตบ่จ่าเรได้อารมณ์ไม่ที่รู้สุรามอเอรามันยินยอนไหนนะเอกุสานะเสียนั่งงาใจทาร์ลูกว่ามันงาใจทาร์มาลูกว่าเองท้าวขามุสวามิโยเซนนะเบรมามันยินยอนตัวเองนะงาใจทาร์ลูกว่าไม่รู้ที่รู้มหัพฟุ ตุเบียร์อะไรได้ยี่จีบวาบุกูเบียร์อะไรได้ยี่จีบวาบุได้ยี่จีบวาบุหาประตูเบียร์ลูกจีบวาจีบวาแต่แกจีบวาตัวมือผมมาใส่ได้จินนาใจมาพี่ตุจีบวาตัวลูกตุลูกจีบวาตัวเราไม่คันไหนมึงงาลูกจีบวาเราไปพี่เช่นนี้สุดเลยใส่ดำอยู่เอาดันจ่าเลยใส่ดำอยู่ลูกคอยไอ้ใส่ดำอยู่ไม่ได้ถ้าจะมูลูกแต่การใส่ดำได้กี่เบียร์ว่ากูใส่กูสันนับพี่เพื่อท่า จะชอบกูเรียกสิสันนั่นเองอารมณ์เป็นส่วนถ้ายินยอมไปจะเนี่ยพวกกูนึกว่าเลยว่าทอดูเว้งั้นสิตาท่าตู้สิ่งใดแต่งเล่าไหมเนาะนานาฮีเขาแบนดีกายาสิ่งต่างๆอีกอันหนึ่งว่าจะมีเราดูฮะกายาจริงกว่าเปียหนึ่งเว้งสิ่งเช่นจะตัดแทบฮะตัวอะไรดีสิ่งมือเลยกูอะไรดีสิ่งมือเลยที่รู้แต่พอท่านไหนมาเฟ้ยสิ่งที่คือยินยอมไหนเนี่ยรู้ที่รู้เปล่า เอร่าอุสุลุรามยาสับยากะตามแม่กิมีวะยินยุดเสียดักกูนั่นเองติเคียติยูจายาเมยินยุดดีที่อันติยูจามะไลน่ายาเมจินดงยาเมยินยุดออนไลน์ยาเมจินดงยาเมปัจจุบันเลยปุ่ดีเฮตังปัตตันดียินยุดเสียดักกูเรพยายามเลยกะชิมวันเนพยายามชิมวันเนสุระจีบวันตุเตมุเรมันกันเนจอมเชลุชิมวันอะไร พยาชิมันเนี่ยยินยุติสิทธิ์ดักกูพยาชิมันตามแม่ขี่เรือโตธรรมะโตธรรมะหลังยองได้ยัดตีมีดอกยินยุติอายาดาพี่วัวว่าขันสาจายาเรปกุริยาอุบามะได้บีจีอันยินยุติได้จีบวาเรตูเดเดสุยอาเป็นได้บีมาเบียอันเดียริมชิบุอาโลหะเบียอันเดียริเคมี โยเกคีมานาทันตติเปรอมะก้าวเนี่ยเชนีก้าวตะคูอันนี้พี่รอจะสีส่งชงตัวเราไม่ใช่ไหนมูเราสมะ
ตามยินยินยูบีจีวาตูเดนี่เลยสิตัวเดรนสาวเมย์พยายามอะไรนามเมย์จินดูเมย์นี่ป่ะเอชัญญาเนี่ยยังเอชัญญาเอลูโมโหเบเน่ยามานังงานจีดีลุลัยยาบีกันเลยค่ะตะบูนีท้าไล่ด่าจีเบเอชัญญาพอยิ่งรู้สึกเงงงงอ่ะตะบูนดอเรมันนี่ยาเร่ข้าจ้ะเบเอชัญญาโกเอโมโกเอเยรามาหมดอ่ะ นัวชีเดนัวซาดีทาเดเกาโยเซโมรูเปโมเซโมรูปงเออะไรเงี้ยนู่นเลขาลีเนี่ยท่องเดท่องเดวิโรไอเทมาปงเอลีกาโอโปเตนทาช่องดอมสวยเยวถ้าเราที่อ่ะคิดสวยจริงจงเอ็ดคิดสวยจริงจงเอ็ดเอร่าบาเบลูดีดูพี่อะไรตรงสวยวิวาดาจ้ะยินยันยังไม่รู้เชียร์อะไรตรงสวยตุ้ดลุงอาเดเม ตุ้ดลุงอาเดเม่ได้ยี่ห้าก็ต้องกันเองพิลล่าเกเรสระมีมาทำไมมาเชนชาสีเดเอริคิดดงอ่ะพงยิ่งรู้อยู่เอพงยิ่งรู้ตัดดังสีเดปกุไรปกุไรมาไม่หนีจ้ามาพิเศษปะพงยิ่งรู้ตัดดังมาสีเดปกุไรปกุไรฮะมาไม่หนีจ้าเอรินดงมาโมยละเดปกุไรก็รอติชิมาติติชิมาติ เออลูกแต่วันนี้ท่าวีโรไทม์ยี่มาเช่นนี้สวรรค์นี่เลยเช่นนี้สิลูรีฮะแต่สงสารจาราสีเนี่ยสิวายีรีเปียปยาตัวจาราสีเนี่ยตาเราก็ยังตมีเราก็ยังสวยดีมีอยู่เลยเด็กวัยสิพี่ตัวจาราสีที่ลูกเช่นนี้สูงเนี่ยเจ้าเนี่ยลูกสิเป็นลูกลูกปีโรเดียอาทูปีเนี่ยเป็นสุรายานให้มาโรยานให้มูเลยแต่จะมุ่งมั่นสอบจากกันหรอ ตามไม่คิดไม่ว่าเนาะยิ่งอยู่ยิ่งสิ่งใดก็ได้เลยตั้งแต่ยาอ่อนที่สองเมื่อสบิโรจึงจะจะกูอัตโตจาร์เอเจนเอรินยิ่งอยู่ยิ่งสิ่งใดสุดาโอปุ่ดีฮิปตันตีดะยาสวาบยาดีก็เอ็มดามะก้าวเนื้อลุชิมวันทอมนาร์ตามไม่คิดระดับดามะทอตามไม่คิดยิ่งอยู่มุ่ยยาดาวูขันใจอะไรปุ่กว่า ธรรมะทอกูเช่นเดียรีเช่นเดียรีเนี่ยพี่วิสุนุลุลุลาวลาวสิบปีเด็กค่ะโยเกะเขมาเบียอันเดียริกินเนี่ยโยกาลีบาลูเพียงกงยาพิเศษอะไรจะพูดในบ้านมานัดทันตัดดิสมเชื่อมูมันเช่นไหนมูได้ปีเอชันลาวิสุลุชินแต่ยาธรรมะกูกองอมมมเช่นจันจุกุอัตุนัยยาเรลุที่รู้สูระเนาะแต่จะมาลุ แต่แม่ค้าเนี่ยวิวาทะที่นั่นคือสวดมีมีพี่ออกมาถ้าแต่แม่ค้าสุระยินยูเชนสีลงเย่สิตะยินยูเดกายะยินยูเดแล้วเด็กคือเราเด็กเข้ามาจะยีเดจ่ายดาวเราจะเดจีบวาองจูซาจะเดแต่มีจีบวาองอันเดียมพอยเดจีบวาองกุมยูกุดีดะกุลันจีบวาองเราจะเดแต่แม่ค้าจะยีเดเราจะ โคกัตถามิสิบุตันยีเรลูกจ้าวิวาดะสัญญาเวสการีพิโอนีรามิวรีมิสิบุสัญญาเวสการีพิโอนีรามิวิวาดะวิวาดะพิโลเชนตั้งแม่กับพิสีระเป้ตั้งแม่กับสินีโลเชนแล้ววิวาดะมาพิพุแต่จำบุยันสอบยากะวิวาดะเบียดอดีตวา วิวาดาโอเจ้าเสียอันนี้จิตคือเบียนี้จิตคือเนี่ยชูมีนท่าใจยังไม่อามัตเตเมมันนี่เนี่ยอาเชมยานีวีเจ้าเนี่ยดูสัญญาเวสการีพิอราลีมยาลาวีสโลชินพิสีโรเมพิโอเกโรเมเดลูเทเบชิโอเอเรลโมบูตันยีเดยินยูเดยีโกโลมอนมาโลสวยมีตาเจนโลตันยีเดมาคูมากะเลวโลจาวีสโลชิน ตามยี่จีบวาวีลูยาสอบยาตะเกงกรมยากัวเอเรลูตามยี่เอชันตายาจีบวาวีสุรมาเตยารมาจินจันจุกุอัตอัตวิโรตามเมกีรัตตาสุเรนิโยยี่ยาตาเรวิวะคันสายามาตาเลเตยารมาอุจินจันจุกุอัตุนัยเมเตยารมาอุจินจันจุกุอัตุมาตาเลในบัญชานากะเลลุสงโชมาโมหูภูลู ตางกี้ยารู้กอลี่ยารู้ร้อยนิมยี่อยู่จอมจูบีเยลูเวมามยาสอบยาที่สันลังห์ห้อยเ
ဟောကြားခဲ့တာဖြစ်ပါတယ် တရားချက်ခင် သရဇင်ပရိသတ်အပေါင်းတို့ တမက္ခဆိုတာ စုစည်းမှု ညီညွတ်မှု ဝိဝါဒဆိုတာ ဆန့်ကျင်မှုတွေ တဦးနဲ့တဦး ဆန့်ကျင်ဘက်စကားတွေ ပြောတာတွေ ဝိဝါဒဆိုတာ အလွန်အန္တရာယ်များတယ် တမက္ခဆိုတာ ကြီးပွားတိုးတက်ဖို့အတွက် လမ်းကြောင်းကြီးတစ်ခုဖြစ်တယ် ဆိုတာကို ကွဲကွဲပြားပြားနားလည်ပြီးတော့ ဝိဝါဒကိုဖယ်ရှားလို့ တမက္ခဆိုတဲ့စိတ်ဓာတ်တွေနဲ့တာမက္ခီဆိုတဲ့စိတ်ဓာတ်တွေမိမိတို့တဏ္ဍာမှာဖြစ်အောင်မွေးမြူကြရမှာဖြစ်တယ်ဓမ္မတာလည်းမိမိတို့လူရှိတဲ့နိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုလမ်းကိုင်းနိုင်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း